အားလုံးပဲမင်္ဂလာပါခင်ဗျာဘရီးဖ်အီးမီဒီယာနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ကျော်သူဟိန်းပါဒီကနေ့ကျွန်တော်တင်ဆက်ပေးခြင်းတဲ့အကြောင်းအရာတွေကတော့ယောဂဘွယ်ကာလဖြစ်တဲ့အတွက်ကြောင့်မလို့ NLD ကျွန်တော်တို့မိတ်ဆွေများလည်းပဲဗီဒီယိုကလစ်လေးကိုဖွင့်ကြည့်ကြပြီလို့ကျွန်တော်ထင်ပါတယ်ဒါဆိုလို့ရှင်အပ်တဲ့ဖြစ်နေတဲ့သတင်းတွေကိုအများသိရှိနိုင်ဖို့အတွက်ဆိုရင်ကျွန်တော်တို့ Griffy Group Japan Company ရဲ့ Griffy website Griffy Facebook page Griffy YouTube Griffy Instagram တွေကို like and follow လုပ်ထားစေချင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ